Sri Gathera ma. Gracias. Ni lo wa de phejo sain kan mai chang do. Di masla thi jo di khle de ye samu bwe ko chwi lai la ya so da ga chano pou man do a phet ga chang sit bi do ma aso ya se ga pou man a tan so yin la ni sa me ba. Aku di lo myo lo la de twa chang chano aso ya se ga a yin la bi do ma khle de chang sit ga na yo ya wa de pou sa le me phet wa de twa chang sai tan khle de twa le a sim bi de lo di mula tan khle de twa le long wa a sim bi ba.ပါရမီပါရတွေ့လာပါတယ်နောက်ပြီးတော့ဆရာဆရာမတွေ့လာပါတယ်ရှင်ကလေးရင်းနဲ့ဆိုလို့ရှိရင်ဒီကိုပြင်းလာတဲ့ရာသီဥတုထံနဲ့တောင်တပုတ်စမပြေသလိုအသက်အရွယ်ကြီးရင်းနဲ့ဆရာဆရာမတွေပဲကြည့်လို့ရှိရင်ဟိုယောဂအခန့်ရှိတဲ့ဆရာမတွေတွေ့ဆိုလို့ရှိရင်ဒီကိုပြင်းတဲ့ရာသီဥတုထံကဘလို့မှအစမပြေနိုင်ဘူးရှင်ဒီမိုကရေစီဖက်ဒရယ်လမ်းစဉ်လို့ပြောရဆိုပေမဲ့အခုကဗျာကျွန်တော်တို့ကမိဘဆိုမိဘရယ်လည်းမသိဘူးចောင်းသားရယ်လည်းမသိကျွန်တော်တို့ကိုယ်တိုင်ကလည်းဒီအမေစာကိုထုတ်ပြီးမှကျွန်တော်တို့ရယ်သိရတယ်အဲ့လိုဆိုတော့ဗျာဒီတကယ်အဲ့မလာကြီးနောက်ဆောင်ဘွယ်နောက်ဆုံးပို့လိုက်ရယ်တကယ်ဆိုပထမထုံးစမ်းစဉ်ဆိုចောင်းစစ်ပြီးမှဆူရစစ်ဆိုလာမယ်အခုကအဆူရစစ်ပြီးမှကြောင်းစစ်ပြန်ဖြေရမယ်ဆိုတော့ဗျာကျွန်တော်တို့အရှိလမ်းစင်းနေတယ်လေနောက်ပြီးတော့လုံဝါကို꿰ပြနေတယ်တကယ်ဆိုလို့ရှိရင်အမှန်ပါအဆူရစစ်ကိုလုံဝါကိုအဲ့ဒါနောက်အေးကြောင်းစစ်ရဲ့နောက်မှာထားလို့အဆင်မပြေဘူးဗျာကြောင်းစစ်ပြီးရင်ဆူရစစ်လာမယ်နောက်ပြီးတော့တွေးရတကယ်အခုထုတ်လိုက်ရမိစားထုတ်လိုက်ရဒါပေမဲ့အောက်ကလူတွေလက်ခံလားမလက်ခံလားဘယ်သူမှလည်းမသိရဘူးဟုတ်ပါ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 ဘူး